လွတ်တော်ကဒီပြုလိုက်တဲ့ဥပဒေဆိုင်ရာထောက်ကူပေးရေးဥပဒေချမ်းနဲ့ပတ်သက်လို့မြန်မာနိုင်ငံဥပဒေထောက်ကူပြုကိုရဲနဲ့ရဲဘက်ဆိုင်ရာလူ့အဖွဲ့အစည်းတွေရန်ကုန်မှာဒီကနေ့ညနေဆွေးနွေးခဲ့ပါတယ်ဦးတိုက်စင်ကသတင်းပေးပို့ထားတာပါ ဒီကနေ့မလ20ရက်နေ့ရန်ကုန်မြို့ချက်ထရီယန်ဟိုတယ်မှာလွှတ်တော်ကဒီပြုလိုက်တဲ့ဥပဒေဆိုင်ရာအထောက်အကူပေးဥပဒေမူကြမ်းနဲ့ပတ်သက်ပြီးဥပဒေဘာသာရပ်ဆိုင်ရာကြွမ်းကျင်သူတွေကဆွေးနွေးခဲ့ပါတယ်။ရင်းဥပဒေအရအောက်ခြေစင်းသားပြည်သူတွေဖို့ဥပဒေပိုင်းဆိုင်ရာအကူအညီတွေခန့်စားခွင့်ရရှိလာမှာဖြစ်တဲ့ကြောင့်မြန်မာနိုင်ငံဥပဒေထောက်အကူပြုကွန်ရက်ကDPP ကိုပြောပါတယ်။ ဒါပေမဲ့ဒီဥပဒေမူကြမ်းမှာအားနှက်ချက်တချို့ပါရှိနေတယ်ပြင်တရားစွန့်လေးသူတွေရဲ့အကြံပြုချက်တွေကိုလည်းလွှတ်တော်ကလက်ခံနိုင်တဲ့အဆင့်ထိဆောင်ရွက်သွားမှာပါလို့ပါဝင်ဆွေးနွေးခဲ့သူကDPP ကိုပြောပါတယ်။အမခိုင်လက်ခံနိုင်အောင်ဥရောကထပ်ပြီးကြိုးစားမှာပေါ့ဆက်ပြီးကြိုးစားမယ်အဲ့လိုကြိုးစားရတဲ့ဆိုတာလည်းဘယ်သူအတွက်မှမဟုတ်ဘူးလေဆင်းရဲသူဆင်းရဲသားတွေကိုပို့ပြီးတော
account ထဲပေါ်လာတော့2013မှာအမှဒီ pilot project အနေနဲ့လုပ်လာတဲ့ခါကြတော့ဥရောပမှာလည်းအတွေ့အကြုံရှိတဲ့ခါကြတော့အဲ့ဒီအတွေ့အကြုံပေါ်မှာမူတည်ပြီးတော့အခုတင်ပြနေတာဖြစ်ပါတယ်ဥပဒေဆိုင်ရာအထောက်အကူပေးဥပဒေကလက်ရှိမှာဆိုရင် ASEAN ဒေသတွင်းနိုင်ငံတွေထဲမှာမြန်မာတနိုင်ငံတည်းသာကျန်ရှိနေတာဖြစ်ပြီးမူကြမ်းအဆင့်သာထုတ်ပြန်ထားတာပါဒီဥပဒေမူကြမ်းနဲ့ပတ်သက်လို့ဆွေးနွေးပွဲမှာတော့မြန်မာနိုင်ငံဥပဒေထောက်ကူပြုကွန်ရက်ကပုဂ္ဂိုလ်တွေအပါအဝင်တရားလွှတ်တော်ရှင်းနေတွေနဲ့အရဘက်အဖွဲ့အစည်းကလူပုဂ္ဂိုလ်တွေစုစုပေါင်း90နီးပါးတက်ရောက်ဆွေးနွေးခဲ့ပါတယ်ခင်ဗျာကျွန်တော်တိုက်စင်တရင်ပေးပို့ထားတာပါ